Facebook ကထုတ်ပြန်ခဲ့ခြင်းမရှိခဲ့ပါဘူး။ကုမ္ပဏီအနေနဲ့သက်ဆိုင်ရာအာဏာပိုင်များနဲ့သတင်းချက်လက်ကိုမျှဝေခဲ့ပြီးထိခိုက်မှုများကိုသတိပေးခဲ့တယ်လို့ဆိုပါတယ်။အမေရိကန်နိုင်ငံကယ်လီဖိုးနီးယားခြေဆိုင် Facebook ကစီးရီးယားနိုင်ငံမှာအစိုးရအားဝေဖန်သူများဒါမှမဟုတ်အတိုက်ခံများကိုပြစ်မှတ်ထားတိုက်ခိုက်ခဲ့တဲ့ဟက်ကာဖွဲ့၃ဖွဲ့အပါဝင်အာဖဂန်စစ်ဆင်ရေးအတွင်းပါဝင်ခဲ့တဲ့